ဒီနေ့ဒီဇင်ဘာ29ရက်နေ့ကျွန်တော်ဂျာတီယိုမှာအထိတ်တံပတိလာစိတ်တာပေါ့နော်အထိတ်တံပတိစိတ်နေတဲ့မှာကိုဝင်လေးတွေဂျာတီယိုစိတ်တော်မျိုးကြီးကိုလာရောက်ဖူးမြော်ပြီးကြည်ညိုနေတာကိုဗီဒီယိုဖိုင်လေးရိုက်ထားတာပါဗီဒီယိုလေးရိုက်ထားတာဒီနေ့ကတော့ဂျာတီယိုစိတ်တော်မြတ်ကြီးမှာတော့အရင်ကတော့လူတိတ်မများဘူးပေါ့နော်အဲ့တော့နေရာထိုင်ရတာတွေလည်းနေရာရှိတယ်ပေါ့နော်အစားရက်တွေတော့လူမများဘူးလို့သိရတယ်ပေါ့အဲ့တော့ဒီနေ့29ရက်နေ့ကျွန်တော်တို့ဂျာတီယိုမှာစိတ်တော်မြတ်ကြီးကိုလာရောက်ဖူးမြော်ရင်စွန့်ကတ်တယ်အထိတ်တံပတိတွေစိတ်တယ်ပေါ့နော်စိတ်ကြမယ်ပေါ့အဲ့တော့အခုရွှေတန်းလေးကန်နေတဲ့ဒီမှာဂျာတီယိုစိတ်တော်မြတ်ကြီးကိုကိုရင်လေးတွေလာရောက်ဖူးမြော်ကြလို့ဗီဒီယိုဖိုင်လေးရိုက်ပြီးမှတ်တမ်းတင်ထားခြင်းဖြစ်ပါတယ်အားလုံးကြာကြာသမျှအမြတ်ရှိတော်မူကြပါကုန်သောသာဓုသာကြာကြာသမျှအမြတ်